ဝင်ဆောင်မှုပေးတဲ့အိမ်တန်ရှင်းရေးဝင်ဆောင်မှုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကလေးရာကဟိုတယ်တန်ရှင်းရေးဝန်ထမ်းတဦးအဖြစ်အလုပ်အတွက်ကြောင့်ရှိသူဖြစ်ပါတယ်။သူမကသူများနဲ့မတူတဲ့စိတ်ကူးအကြံဉာဏ်တွေနဲ့ကိုယ်ပိုင်ဝန်ဆောင်မှုလုပ်ငန်းကိုဆောင်ရွက်နိုင်ဖို့ကြိုးစားခဲ့ပါတယ်။သူမကကလေးသုံးယောက်မိခင်ဖြစ်ပါတယ်။သူများနဲ့မတူတဲ့စီးပွားရေးလုပ်ငန်းအဖြစ်ကိုလုံးတီးနဲ့အိမ်တန်ရှင်းရေးဝန်ဆောင်မှုပေးခဲ့ပါတယ်။တနာ95စတာလင်ပေါင်နှုံးနဲ့ဝန်ဆောင်မှုပေးခဲ့ရာလုပ်ငန်းအဆင်ပြေခဲ့တယ်လို့သိရပါတယ်။အသက်35နှစ်အမျိုးသမီးတစ်ယောက်ဖြစ်တဲ့ကလဲရာဟာဟိုတယ်တန်ရှင်းရေးဝန်ထမ်းကထွက်ပြီးကိုယ်ပိုင်လုပ်ငန်းကို Fantasy Clean အမည်နဲ့စမ်းသစ်တဲ့စိတ်ကူးဖြင့်ဆောင်ရွက်ခဲ့ပါတယ်။ဒါပေမဲ့သူနဲ့အလုပ်လုပ်ရမှာတင်းကျပ်တဲ့စီမင်းစည်းကမ်းတွေရှိပါတယ်။သူမကိုအလုပ်ခေါ်လို့သူမဝန်ဆောင်မှုပေးနေစဉ်သူမကိုဓာတ်ပုံရိုက်ခွင့်မရှိပါဘူး။စာနောက်ခွင့်လည်းမရှိပါဘူး။ထိကင်လို့လည်းမရပါဘူး။ဒီစီမင်းများကိုလိုက်နာမှဝန်ဆောင်မှုပေးတာပါ။ဝန်ဆောင်မှုပေးရန်ခေါ်တဲ့အိမ်ကမိသားစုဝင်နောက်ကျောင်းများကိုလည်းစုံစမ်းပြီးမှသာအလုပ်လက်ခံတယ်လို့သိရပါဗျ။လုပ်ငန်းကို Facebook လူမှုကွန်ရက်စာမျက်နှာမှာကြေညာပြီးစတင်ကြေညာလုပ်ကင်ခဲ့တာပါ။သူမဒီလိုစိတ်ကူးနဲ့လုပ်ငန်းလုပ်မယ်ပြောပြတော့သူ့အမျိုးသားကတကယ်ဒီလိုမျိုးလုပ်မယ်လို့မယုံခဲ့ပါဘူး။မိမစနောက်တယ်ပဲထင်ခဲ့တာလို့အသက်39နှစ်ရှိတဲ့သူမအမျိုးသားရော့ကပြောခဲ့တာပါ။တန်ရှင်းဝန်ဆောင်မှုပေးရမှာအဝတ်ပလာဆိုရင်တနာရီကို €95အပေါ်ပိုင်းမပါဘူးဆိုရင်တနာရီကို €85 နဲ့အတွင်းကန်အလှနဲ့ဆိုရင်တနာရီ €75 နှုန်းနဲ့ဝင်ဆောင်ကယူတယ်လို့သိရပါတယ်။တက်ကြီးပိုင်းအမျိုးသားများကဝင်ဆောင်မှုကိုခေါ်ဆိုငားရမ်းမှုများပြီးလုပ်ငန်းချက်ရန်စိတ်ကူးလည်းသူမှရှိတယ်လို့သိရပါတယ်။သူမလုပ်ငန်းဝင်ခွေကဆရာဝန်များထပ်ပင်းများတာကြောင့်ဥရိဘတ်ကသူ့ဝင်ဆောင်မှုလုပ်ငန်းကိုမတားဖြစ်ပါစေနဲ့လို့ဆုတောင်းပါကြောင်းပြောပါတယ်။သူမအနေနဲ့လုပ်ငန်းအဆင်ပြေပါကဝန်ထမ်းများငှားရမ်းဖို့အစီအစဉ်ရှိပြီးအမျိုးသမီးဝန်ထမ်းတွေမကပဲအမျိုးသားဝန်ထမ်းများပါငှားရမ်းဝန်ဆောင်မှုပေးရန်စိတ်ကူးရှိကြောင်းပြောပြပါရယ်မေရာသတင်းဌာနကသတင်းကိုမင်းဒီဝါကစီလီယောဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးခဲ့တာပါနိုင်ငံတကာဗဟုသုတရာဇာသတင်းတွေကိုထပ်မံကြိုးစားတင်ဆက်ပေးပါမယ်ဗဟုသုတရာချင်းရင်လိုက်ညမာ YouTube Channel နဲ့ Facebook Page ကို Like and Subscribe ပြုလုပ်ထားကြပါနော်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါရယ်ကိုစိတ်နှပြကျမ်းမှချမ်းသာကြပါစေရှင်